ဒီကိမီနဲ့မှာယင်းနှိမ့်နှံထားတဲ့ပြည်သူတွေရဲ့ကျေးဇူးတရားတော်မထောက်တာပဲ ਨੇ ဒါပြည်ဒီ PDF တွေရဲ့အပြစ်မဟုတ်ဘူးဘုန်းဘုန်းတို့ PDF တွေကိုပြည်သူတွေကနားလည်ပေးပါ PDF တွေရဲ့အပြစ်မဟုတ်ခေါင်းဆောင်တွေအဲ့ဒီလုံပွဲကိုအဓိကကြိုးကန်တာခေါင်းဆောင်တွေနော် PDF တွေကိုအပြစ်မတင်နဲ့ PDF တွေကိုဘုန်းဘုန်းတို့တနာပေးကြ PDF တွေကတကယ်တိုက်တယ် PDF တွေကခြနေခံရတာလဲ PDF တွေပဲထိုးကြွေးခံရတာလဲ PDF တွေပဲဇက်တေးခံရတာလဲ PDF တွေပဲ PDF တွေကတကယ်အဖြူထည်လေးတွေပါတကယ်လုံပွဲကြီးကိုကြိုးကန်ပြီးတော့လှည့်စားသွားတာကခေါင်းဆောင်တွေပါခေါင်းဆောင်တွေပါနော်နောက်တစ်ခုကမြဝတီကော့ဂရိတ်တိုက်ပွဲမှာတဲ့စစ်ကောင်စီရဲ့ဗိုလ်မှူးကြီးအပါအဝင်စစ်ကွေး36ကောင်တေဆုံးတယ်တဲ့30ဒဏ်ရာရတယ်ဒါတွေပြောတာပြောတာမပြောချင်တော့ကေပီနဲ့ပတ်သက်ရင်ပြောကုန်မပြောချင်တော့သုံးနှစ်နဲ့သုံးလဗျာအခုအကုန်ပြန်ပေးလိုက်ရပြီဆိုတော့တိတ်နှက်တာဘယ်မျိုးကြံတယ်လဲဟိုမှာဗျာရှားမြောက်မနေ့တနေ့ကမှထားတိုက်တယ်အကုန်ပြီးသွားပြီအေးအေးမနေ့တနေ့ကမှထားတိုက်တယ်အခုရာဂိုင်နှုံးနဲ့ပြောမယ်ဆို80ရာဂိုင်နှုံးလောက်ပြီးသွားပြီ KI လည်းပဲမနစ်တနေ့ကမှအထားတတ်တယ်ရာဂိုင်နှုံးနဲ့ပြောရင်90ရာဂိုင်နှုံးလောက်ပြီးသွားပြီအညာဒေသက PDF တွေဆိုကဲဘသူ့မှာအာမကိုပဲနဲ့ပြည်သူအာကိုပြီးတိုက်နေတာတော်တော်များများဘုန်းဘုန်းတို့ထိန်းချုပ်ထားနိုင်ပြီအညာဒေသက PDF တွေရှက်ဖို့ကောင်းတာကမော်လန်းနဲ့ဂိုင်းနေချင်းလန်းနဲ့ဂိုင်းနေကရင်လန်းနဲ့ဂိုင်းနေအယူကြီးခေါင်းဆောင်နေတော်တော်ရှက်ဖို့ကောင်းနေတော်တော်ရှက်ဖို့ကောင်းနေဒီအတိုင်းသာဆိုဖုံဖုံတို့တော်လည်းဘလို့လုတ်ပြီးမလဲဟွန်းပါဇက်ကပြောတော့ဖះဖះလက်ကကာယကာယအဲ့ဒါဒီလိုကောင်းနေပဲဒီလိုပုံစံမျိုးနဲ့ဆိုဘလို့လုတ်တော်လည်းပြီးမလဲနော်နောက်တစ်ခုကရခိုင်ပြည်နယ်နဲ့ပတ်သက်တဲ့သတင်းပြတန်တွဲမြို့နယ်ဒေါ်မြရွာဟောင်းမှာရခိုင်အာရခတတော်အေနဲ့စစ်တပ်နဲ့ဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းစစ်ခွေ30ကျော်သေဆုံးခဲ့တယ်။နောက်တစ်ခုကဘူဒီတောင်မြို့ကိုလက်မလို့ရဖို့အတွက်စစ်တပ်ကရိုဟင်ဂျာတွေနဲ့ရန်တိုက်ပေးနေတယ်အေးရခိုင်ပြည်မှာလည်းပဲရိုဟင်ဂျာတွေနဲ့စစ်တပ်ကရန်တိုက်ပေးနေတယ်။အေးလို့မရှိတိုက်ပွဲလို့မရှိဆိုပြီးရိုဟင်ဂျာတွေနဲ့ရန်တိုက်ပေးနေတယ်။အဲ့ဒါလူမျိုးရေးပဋိပက္ခတွေပဲ။အဲ့ဒါတော်တော်ဆိုးတယ်။အဲ့ဒါတော်တော်ဆိုးတယ်။လူမျိုးရေးပဋိပက္ခတွေအခုဆိုရင်ရခိုင်ပြည်နယ်မှာစစ်ရှုံးနေတဲ့စစ်ခွေးတွေဟာအရကတက်တော် A ကိုအခုပုံရိပ်တွေမကြကြအောင်အတ္တတွေဖြတ်နေတယ်ပေါ့နော်ဘလို့အတ္တတွေဖြတ်လဲဆိုမိုးရေစေးဝါးတွေနဲ့အတ္တတွေဖြတ်တဲ့အေးအေးဟာမိုးရေစေးဝါးတွေကိုရောင်းဝယ်ဖောက်ကားနေပါတယ်ဆိုပြီးတော့မဟုတ်တန်တရားတွေနဲ့ဆွဆွဲတယ်တကယ်တမ်းကျတော့စစ်တပ်ကစစ်ဘိုလ်ချုပ်တွေစစ်ဘိုလ်ချုပ်တွေသာဒီမိုးရေစေးဝါးတွေကိုရောင်းဝယ်ဖောက်ကားတာနော်နောက်တစ်ခုကရိုဟင်ဂျာမွတ်စလင်တွေနဲ့လူမျိုးရေးပဋိပက္ခတွေဖန်တီးတယ်။ဒါကြောင့် AA ဟာတိုင်းရင်းသားတွေထဲမှာအကြီးအမားဆုံးစစ်တပ်ရဲ့ရုံးမာခြင်းစုပ်ပယ်ခြင်းကိုအခိုင်အာဆုံးတိုင်းရင်းသားဖြစ်တယ်။ရခိုင်နေရာမှာကရင်သားဆိုရင်တွားပြီတွားပြီနော်အခုရခိုင်နေရာမှာကရင်ရဲ့စိတ်ဓာတ်မျိုးနဲ့တာဆိုတော်လည်းပြီးဖို့နေနေတသားဘုန်းဘုန်းတို့ဟောအဝေးကြီးပဲစိတ်ကိုမစင်စားနဲ့ရခိုင်တက်တော်အေမှလို့တာလင်အာရကတက်တော်အေမှလို့တာလင်ရခိုင်ပြည်ကိုနိုင်အောင်တိုက်နိုင်တာရခိုင်ပြည်နဲ့ဟာမြန်မာနိုင်ငံမှာအန္တရာယ်အများဆုံးပြည်နယ်ပဲမိုးရေစေးဝါးနဲ့လဲဆွဆွဲခံရတယ်အာနာမသိခင်တုန်းကလည်းပဲဟိုဖိနှိပ်ခြင်းကိုခံရတယ်အာရာသိမ့်ပြီးသွားတော့လည်းပဲမွေးစေဝါနဲ့ဆွဆွဲခံရတဲ့လူမျိုးရေးပဋိပက္ခတွေနဲ့ရန်တိုက်ပေးတာကိုခံရတယ်လူမျိုးရေးပဋိပက္ခတွေနဲ့ဖန်တီးတာခံရတယ်နောက်တစ်ခုက
အခုရခိုင်ပြည်နယ်မှာရှိတဲ့စစ်တပ်နဲ့ကရင်ပြည်နယ်မှာရှိတဲ့စစ်တပ်တခြားစီပဲဘာမှမဆိုင်ဘူးဟမ်မြဝတီတမျိုးလုံးမှာမှစစ်ခွေးလေးတရာကျော်ရှိတာတော့နိုင်အောင်မတိုက်နိုင်တဲ့ KMU စစ်တပ်ဟမ်ရခိုင်ပြည်ကိုသာတွားတိုက်ရင်ပုံမလို့အရှက်တောင်ဝဲအောင်ပဲမြဝတီမြို့အမှတ်နဲ့တရာအောက်မှာတရားကြော်လောက်ရှိတဲ့ဒီစစ်ခွေးလေးကိုတော့မှနိုင်အောင်မတိုက်နိုင်တဲ့ KNU စစ်တပ်ကရခိုင်ပြည်နယ်ကိုတွားတိုင်ဖင်တော်ခံအောင်မယ်အဲ့မှာဟမ်ဖင်တော်ခံအောင်မယ်အဲ့မှာရခိုင်ပြည်နယ်မှာကရင်လို KNU လို့ဆိုရင်တော့ဘယ်တော့မှစစ်တပ်ကိုလှန်နိုင်မှာတော့မဟုတ်ရခိုင်ပြည်နယ်မှာအရခတ်တက်တော့အေးမွှလို့တာပေါ့အေးမွှလို့တိုက်နိုင်တာပေါ့တဏ္ဍာရီငံလုံးရဲ့အကြီးဆုံးစစ်တပ်တွေဗမာရှိရခိုင်ပြည်နယ်မှာရှိတယ်လေတက်တွေရခိုင်ပြည်နယ်မှာရှိတယ်ရေတက်တွေရခိုင်ပြည်နယ်မှာရှိတယ်ဟမ် KNU ကသာအဲ့ရခိုင်ပြည်တိုက်ခိုင်းလို့ရှိရင်ဖိတ်ခံပြီးတော့ပြန်လာရအောင်ပဲမြဝတီတမျိုးလုံးပါမှနော်ချောင်းပိတ်မိနေတဲ့အစာရေစာငတ်နေတဲ့စစ်ခွေးလေးတရာကျော်ကိုတော့နိုင်အောင်မတိုက်နိုင်တဲ့ KNU စစ်တပ်ဗျာ။ဟွအဲ့တော့ရခိုင်နဲ့နှိုင်းရမှာဟုတ်ရှက်ဖို့က PDF နဲ့တော့နှိုင်းလို့မရ။ PDF နဲ့တော့နှိုင်းလို့မရ။ဒါကြောင့်အခုရခိုင်ပြည်နယ်မှာစစ်ခွေးတွေကရုံးမှာစုပ်ပဲကြတယ်အရကတတော်အေကိုလူမျိုးရေးပဋိပက္ခတွေနဲ့အခုဖြတ်လို့ဖြည့်စည်းလုံးနေတယ်။နောက်မွေးရေးဆေးဝါးတွေနဲ့ပုံရိပ်တွေကြဆင်းအောင်လုံးနေတယ်ပေါ့နော်။မြန်မာနိုင်ငံမှာရှိတဲ့ရိုဟင်ဂျာမူဆလင်ခေါင်းဆောင်တွေကလည်းပဲဒီကိစ္စတွေကိုငြိမ်းခံမသင့်ဘူး။ရိုဟင်ဂျာအရေးကိုဆောင်ရွက်နေတဲ့ရိုဟင်ဂျာအဖွဲ့အစည်းတွေအခုဘာသာမှမထွက်ဘူးဘာသာမှမထွက်ဘူးမသိသူတို့မေးအောင်လိုက်နဲ့ပြန်ပေါင်းသွားသလားအောင်မေးရတယ်ဟမ်ဘာသာမှမထွက်ထွက်ကြစမ်းမှာအတန်လေးပါလိအရခတက်တော့အေဘက်ကနေဝိုင်းပြီးအတန်လေးထွက်ကြလိဟာစစ်တပ်ကတတ်တော့ကတော့အာကျွန်တော်တို့လူမျိုးတွေကိုလူမျိုးတုံးတတ်နေပါပြီ။ဘာဖြစ်တယ်ညာဖြစ်တယ်နဲ့အတန်တွေကိုစူညံ့တာ။အခုစစ်တပ်ကရိုဟင်ဂျာတွေကိုအတုံးချလူမျိုးရေးပဋိပက္ခတွေကိုဖန်တီးနေတော့ဒီရိုဟင်ဂျာအဖွဲ့အစည်းတွေကဘာလို့ငြိမ်းခံနေကြတာလဲ။ဘာလို့အတန်တွေမထွက်နေကြတာလဲ။သေကုန်ကြပြီလားအမင်းတို့။ဟမ်ရိုဟင်ဂျာအဖွဲ့အစည်းတွေသေကုန်ကြပြီလား။ဟမ်ဒါမှမဟုတ်မောသွားကြပြီလား။ဒါမို့ပတ်စံနေယူပြီးအပင်းဆို့သွားကြပြီလားဟွန်းပတ်စံနေယူပြီးအပင်းဆို့သွားကြပြီလားနောက်တစ်ခုကမြိုင်တိုက်ပွဲမှာတဲ့ရဲအုပ်နဲ့ဒုတကြီးအပါဝင်6ဦးကိုစစ်တုပ်ပန်းအဖြစ် PDF တွေကအရှင်လက်လက်ဖမ်းဆီးနိုင်ခဲ့တယ်။ဒါမကွေးတိုင်းပခုတ်ကူခရိုင်မြိုင်တိုက်ပွဲမှာပေါ့နော်။မကွေးတိုင်းပခုတ်ကူခရိုင်မြိုင်တိုက်ပွဲမှာရဲအုပ်နဲ့ဒုတကြီးအပါဝင်6ယောက်ကိုအရှင်လက်လက်စစ်တုပ်ပန်းအဖြစ်ဖမ်းဆီးရရှိခဲ့တယ်။နောက်တစ်ခုကအခုလွေဦးတော်လိုင်းကြီးကတော်တော်စိတ်ပြက်စရာကောင်းလာတယ်နော်လဲကြနောင်လိုင်းရွာမှာဒေသခံ30ကိုစစ်မှုထမ်းမှု SSPP ကထတ်ခေါ်တယ်အဲ့ခွေးသရောင်သာရှမ်းတိုင်းသာလက်နက်ကန်ကြီး RCS တို့ SSPP တို့စစ်ကမတိုက်ဘူးပြည်သူကိုအရင်ဒုက္ခပေးတာဟင်အေးစစ်ကမတိုက်ဘူးသူတို့စစ်တကယ်တိုက်ကြည့်ပါလားမင်းအောင်လည်းကိုတကယ်တိုက်ကြည့်ပါလားအဲ့ဒီလိုဒေသခံပြည်သူတွေကိုစစ်မှုထမ်းဖို့ခေါ်စရာတော့မလိုဘူး။ဟမ်အဲ့ဒီခွေးတရောင်သာရှမ်းတိုင်းသာလက်နက်ကိုက်
RCS တို့ SSPP တို့တကယ်ခွေးတရောင်းသားတွေ RCS တို့ SSPP တို့စက်ကမတိုက်ဘူးပြည်သူချင်းမှဆက်ကြေးကောက်ရတာနဲ့စစ်မှုထမ်းခိုင်းရတာနဲ့မင်းတို့သာမင်းအောင်လှိုင်ကိုတကယ်တိုက်ကြည့်ဘယ်ပြည်သူကမှစစ်မှုထမ်းခိုင်းရမလို့ဘူးဟာသူ့ဘာသူဝင်နေဟာအခု PE တွေအဲ့ဒီတဲမှာတနတ်မရှိကြည်စံမရှိတာတော့မှမင်းအောင်လှိုင်ကိုတိုက်ဖို့ဆိုရင်သူ့ဘာသူပီဒီအထက်ဝင်ကြတာခွေးတောင်သားတွေရဲ့ဟမ်နှာခေါင်းကလည်းပိတ်နေတာတော့အဲ့ဒီ KNU ကခွေးတောင်သားတွေ RCSS SSPB ချန်တိုင်းရင်သာခွေးတောင်သားတွေကိုဆဲကျင်နေတာနဲ့နှာခေါင်းကပိတ်နေအားမရအောင်ဆဲရတယ်မင်းတို့ရှမ်းတိုင်းရင်သာလက်နက်ကင်နေသာမင်းအောင်လှိုင်ကိုတိုက်ကြဘယ်ပြည်သူကမှစက်ကြီးကောက်เสียမလို့ဘူးစစ်ထဲအတင်းဝင်ခိုင်းเสียမလို့ဘူးပြည်သူတွေကတို့အိတ်ကထက်ကပတ်စံကိုမင်းအောင်လှိုင်ကိုတိုက်ဖို့ဆိုရင်ပေးပြီးသားအခုအန်ယူဂျီကလူလိန်ကောင်တွေကိုတော့မှပြည်သူတွေသုံးနေတဲ့သုံးမှုပေးခဲ့တာမင်းတို့မတွေ့ဘူးလားဟမ်အခုလုံပွဲကြီးကစားနေတဲ့ဂိမ်းအန်ယူကိုတော့မှပြည်သူတွေကသုံးနှစ်နဲ့သုံးမှုမင်းတို့ပတ်စံနေပေးခဲ့တာမတွေ့ဘူးလားဟမ်ပြည်သူကမင်းအောင်လှိုင်ကိုစစ်တိုက်ဖို့ဆိုတနက်မရှိတာတော့မှပီဒီအက်ထဲဝင်ကြတယ်မင်းတို့ရှမ်းခေါင်းဆောင်တွေမတွေ့ဘူးလားမင်းတို့ RCS တို့ SSPB တို့စစ်ကမတိုက်ဘူးပြည်သူရှိပတ်စံအရင်တောင်းရတာနဲ့စစ်ထဲဝင်ခိုင်းရတာနဲ့မင်းတို့သာမင်းအောင်လှိုင်ကိုအရင်တိုက်ဆန်းမှာပြည်သူစစ်ကပတ်စံကိုမင်းတို့စက်ကြီးကောက်เสียမလို့ဘူးပီဒီအက်ထဲဝင်ခိုင်းရတာမလို့ဘူးဟမ်ဟိုမှာကိုကန့်ကိုကန့်မှာစစ်သားမရှိဘူးကိုကန့်ကိုလွတ်မြောက်အောင်ဘလို့တိုက်သွားလဲမင်းတို့သိလားဘာစစ်သားမှမရှိဘူးကိုကန့်မှာပီဒီအက်တွေကိုခေါ်ပြီးတော့စစ်တိုက်သွားတာတွေ့လားမင်းအွန်လိုင်းကိုတိုက်ဖို့ဆိုရင်ပီဒီအက်တွေကဘယ်နေရာကဝင်တိုက်ရတိုက်ပေးတယ်ကိုကန့်ကပဲဝင်တိုက်ရမလားဟာမောင်ကပဲဝင်တိုက်ရမလားဟာကရင်ကပဲဝင်တိုက်ရမလားဟာအေကပဲဝင်တိုက်ရမလားဟာကချင်ဘက်ကပဲဝင်တိုက်ရမလားတိုက်ပြီးနေရမလို့လားကချင်မှာလဲ PDF တွေအများကြီး KIA မှာလဲ PDF တွေအများကြီးကိုကန့်မှာလဲ PDF တွေအများကြီးပလောင်မှာလဲ PDF တွေအများကြီးအခုမင်းတို့ကရင်နေမှာလဲ PDF တွေအများကြီးဟမ်မိုးနေမှာလဲ PDF တွေအများကြီးချင်းနေမှာလဲ PDF တွေအများကြီးအဲ့ဒါကိုမင်းတို့စစ်သားစုဆောင်ရေးတွေအထူးတလဲလုံနေစရာလိုသေးလားခွေးတောင်သားတွေဟမ်